ဧကေစီတံဃန္တရဏံကတာဒေနာဒေကမိတ်တံတိဘာယဘူမေအဟာယမာနုတံဒေဟံဒေဝကာယံပရိပုရိတံတိတေဧကေစီအကျဉ်သူရောမျိုးမံဖုဒံတိတကာတကမပေါင်းတိဩဒင်သာသစ္စာလေးပါးမြတ်တရားကိုပိုင်းခြားထင်ထင်သိမြင်ပေတတ်ဘုရားရှင်ကိုရောမြတ်ကြီးကို၎င်းဓမ္မေသာတို့ဘုရားရှင်ကိုယ်တော်မြတ်ကြီးတည်ဟောကြားတော်မူအပ်သောမေလိတံဗုဒ္ဓေတံနိဗ္ဗာန်ပရိယဟုဆိုအပ်သောဆယ်ပါးသောတရားတော်မြတ်ကို၎င်းသံဃင်သာတို့ဘုရားရှင်ကိုယ်တော်မြတ်ကြီးဤပရမတ္ထတံဃာသမုဒိတံဃာတံဃာတော်မြတ်အပေါင်းကို၎င်းတရဏံတရဏံဤတိကိုကိုယ်ရာဟူ၍ကတံသည်စိကကြကုန်ဤဧတောယရဏသုံးပါးကိုကိုယ်ကိုယ်ကြားတဲ့တခါတကမအပေါင်းသည်ပါယဘုံမိန်ချမ်းသာကင်းပြပေဘုံရတ်တော့နာဂမိတ်တံဒီမရောက်ကြရကုန်လတံမာနုတံဒေဟံလူဘဝလူစီစိန်တွေကိုဘာယခံစားဆန်းစားပြီး၍ဝါခန္ဓာဆန်းစားပြီးသည့်နောက်ပိုင်း၌ဧတောယရဏသုံးပါးကိုကိုယ်ကိုယ်ကြားတဲ့တခါတကမပေါင်းသည်ဒေဝကာယံစီစိန်တဝေဝေနတ်တို့ပြည်၌ပရိဘောရတန်ဤအစစအယယာပြည့်စုံစွာဖြစ်ကြရကုန်လတံမြတ်စွာဘုရားသခင်ကယရဏသုံးပါးကိုကိုယ်ကိုယ်ကြားတဲ့တခါတကမတွေမှာဆိုလို့ရှိရင်လူဘဝလူစည်းစိမ်တွေကိုခံစားထံတံပြီးသည့်နောက်ပိုင်း၌စည်းစိမ်တဝေဝေနတ်တို့ပြင်၌ဖျားဤဟုဉာဏ်ကံပါဠိလာရှိသည်နှင့်အညီဒေလံဆောင်တွင်ဉာဏ်တရားနာခြင်းတရားထိုင်ခြင်းကုသိုလ်ကောင်းမှုပြုလုပ်ကြရာယခုခန္ဓာရှိဟုသောမမေ့တဲ့မမေ့ထိုက်သောဘုရားမြတ်ဆုံးယရဏတရားမြတ်ဆုံးယရဏတံဃာမြတ်ဆုံးယရဏသောကုံသောယရဏမြတ်သုံးပါးတို့အာတရာယောကျုလက်ဆုံးမိုး၍စေကောပူဇော်ပူညောမန်ရှောကရောလိုက်ကြရတော်မူသောဝန္ဒပနာမကုတုကံစေတနာရရဏကုံသုံးပါးနှင့်တကွငါးပါးသောတိရကိုစောက်တိရတံသောတိရံကုတုကံစေတနာဟောကြလတံသောတရားတော်ကိုမှတ်သားကြသောဓမ္မဒေါနာကုတုကံစေတနာနေစင်ရက်ဆက်တရားတော်ကိုကျင့်ကြံကြိုသာပွားများအထောက်ကြသောဘာဝနာမယကုတုကံစေတနာဤစေတနာပေါင်းစုမြတ်ကောင်းမှုတွေကြောင့်ယန္နာပရိသတ်ပေါင်းတင်တော်ကောင်းတို့သည်ဤနေ့ဤရက်ဤချိန်ကာမဆံရွေနိဗ္ဗာန်ရောက်သည့်ဘဝတိုင်အောင်ဘိက္ခတိယံခတိအန္တရကတိချောင်းချခတိတို့မှကာကတိကရောငြိမ်းပြီလျံမိမိတို့တို့ရှိရာတောင်းတသောသုရုစုမြတ်နှင့်တကွာမပူနိဗ္ဗာန်ကိုလွယ်ကူသောအကျင့်လျင်မြန်သောတိညာတို့ဖြင့်ရလွယ်လျှောက်လွယ်မျက်မှောက်ပြုလွယ်နိုင်ကြသည်ဖြစ်စေ။ဆရာတော်ဘုရားပေးတဲ့ဆုနဲ့ပေးရပါလို့ရှင်ဘုရား။လိုက်ဆုံးမဲ့မယံပန်းနေမယံပန်းဒီတန်တာရတန်တာရဝိတဒုက္ခတောဝိတဒုက္ခတောမောစနာထာယမောစနာထာယဣတရဏီနတဟဣတရဏီနတဟပင်စသီလံပင်စသီလံသမာရိယာမသမာရိယာမအရှင်မြတ်ဖရာအရှင်မြတ်ဖရာတပည့်တော်များသည်တပည့်တော်များသည်ဩနာတေယေဩနာတေယေဒုက္ခဘေရုမဒုက္ခဘေရုမကင်းဝေးရာမံကင်းဝေးရာမံအနိဗ္ဗာန်ကိုမျက်နှိပ်ပံကိုရည်တန်တောင်းတရည်တန်တောင်းတရောက်လိုလှ၍ရောက်လိုလှ၍ဘုရားတရားဘုရားတရားသံဃာအဖျင်သံဃာအဖျင်တရဏဂုံတရဏဂုံသုံးပါးနှင့်တကွသုံးပါးနှင့်တကွအင်္ဂါ၅ပါးနှင့်အင်္ဂါ၅ပါးနှင့်ပြည့်စုံသောပြည့်စုံသောသီလတော်မြတ်ကိုသီလတော်မြတ်ကိုကျင့်သုံးခံယူကျင့်သုံးခံယူစောက်တည်ပါ၏စောက်တည်ပါ၏အရှင်မြတ်ဖရာအရှင်မြတ်ဖရာဣတရဏိနတဟပင်စသီလံဓမ္မံတရုကံကတ္တဝါအပမဒေနတမ္မာဒေထအမဗန္နိပါရှင်ဘုရား ငါးရက်တလ2021ခုနှစ်
ငါးချိန်မြောက်အွန်လိုင်းတရားစခန်း၌တရားအလုပ်ပွားများအထောက်ယူနေကြဂုံသောယောဂီသူတော်ရှင်ပေါင်းတရားနာပရိသတ်ပေါင်းတို့အားလေကူးမြို့နယ်ဘီဘီဆိုင်ရာမော်ရီအင်းကြီးရိတ်တန်ဆရာတော်ရှင်ကလန္တဓမ္မဒါနပြုလို့တည်တရားတော်ကယောဂီဆိုတဲ့တရားဒေသနာတော်ဒီတရားဒေသနာတော်ကိုဆန်ငါးမိနစ်လောက်ဟောကြောပြသပေးမှဖြစ်တယ်။ ယောဂီဆိုတာယောဂီယောဂစနံယောဂောယောဂအတ္တိတိယောဂီအာထုတ်လို့မဟုတ်တရားအာထုတ်နေတဲ့ပုဂ္ဂိုလ်ကိုယောဂီလို့ခေါ်တယ်။တရားအလုံးအထုတ်အဟုတ်ယောဂီခေါ်တဲ့တရားအာထုတ်နေလိုက်တဲ့ပုဂ္ဂိုလ်ကိုယောဂီလို့ခေါ်တယ်။တရားအာထုတ်နေလိုက်တဲ့ပုဂ္ဂိုလ်ကိုယောဂီလို့ခေါ်တယ်။ အာရမယောဂီဆိုတာကျင့်ဝတ်တွေရှိတယ်ဘယ်လိုကျင့်ဝတ်တွေတုံးဆိုလိုက်တဲ့ခံရတော့တယောက်ထီးပင်ဖော်မကင်တွင်တွင်အာထုတ်ယောဂီအလုံးတဲ့ယောဂီဆိုတာတယောက်ထီးနေရတယ်တရားအာထုတ်နေလိုက်တဲ့အချိန်မှာတလားတန်းအာထုတ်နေလိုက်တဲ့အချိန်မှာဘေးကအာရမဘောင်းတင်နေမိတ်ဆွေတင်ငါတွေရောရောနောနောမနေရဘူး တယောက်ထီးနေတစိတ်တည်းထားအတတ်နိုင်သောဝေဝေရှောင်းနေလိုက်တာကောင်းဆုံးတတ်နိုင်သောစကားမပြောတာကောင်းဆုံးမလွတ်တာမရှောင်တာမှပြောတာကောင်းဆုံးအဲ့ဒါကိုပြောလိုက်တာကတယောက်ထီးပင်ပေါ်မကင်တွင်တွင်အာထုတ်ယောဂီအလုံးတဲ့နံပါတ်၁ချက်ယောဂီရဲ့စင်ကံကတယောက်ထီးပင်နေရတယ်တယောက်ထီးနေတစိတ်တည်းထားပြီးတော့အားရမှာ စေကလေးကိုနှာသီးပြားမှာထားပြီးတော့တွင်တွင်အာထုတ်ယောဂီအလုံးတဲ့ဒါယောဂီရဲ့နံပါတ်၁စီကံဖြစ်တယ်။နံပါတ်၂စိတ်ဉာဏ်အယက်ရွေးချင်းကရှုမအာထုတ်ယောဂီအလုံးတဲ့ယောဂီဆိုတာစိတ်ဉာဏ်အယက်ကိုရွေးချင်းကြရတယ်တဲ့။ရတကင်ကအဲ့ဒါဘယ်လိုပြောတော့အာရမှာပယ်ကြီးတစ္ဆကတုတ်မှာတင်တို့ ဖျားကုံတော်ဖွင့်နေတော့ဟောပြောပြတာလိုက်တာပဲအရိညေရောကမူလေးဝါသုံးညာကာရေဝဘေကောအနုတ္တရိထတံဗုဒ္ဓံဗယံတုံမာကနောတိယတဲ့အာရမအရိညေရောကမူလေးဝါတိပ္ပယေမဘေဖြစ်စေသုံးညာကာရေဝစိတ်ဉာဏ်အယတ်မှာပဲဖြစ်စေတဲ့ဟောတော်ရမနေတဲ့ပုဂ္ဂိုလ်ကတိပ္ပယေမဘေဖြစ်စေ အိမ်မှာနေလိုက်တဲ့ပုဂ္ဂိုလ်ကစိတ်ဉာဏ်အယတ်မှာပဲဖြစ်စေ။အော်အာရမငါဒီနန်းလေးရအဆူညာနေဒီနန်းလေးရဒီပီရှိဘုရားဆင်ရှိရအဆင်မပြေဘူးဆူညာနေငါခန္ဓာအိယခန္ဓာရစိတ်ငြိမ်နေဟောကိုခန္ဓာအိယခန္ဓာတရားမှတ်ရမှာပေါ့စိတ်ဉာဏ်အယတ်ရွေးချင်းကရှုမအာထုတ်ယောဂီအလုံးတဲ့ဘုရားသခင်ကသုံးညာကံတွေဟာစိတ်ဉာဏ်အယတ်နိုင်လေဖြစ်စေတဲ့ အာရမတရားကိုထိုင်ရတယ်တချို့ယောဂီတချို့ဒကာဒကမတွေကပြောတယ်အာရမအာရမအရင်ပတ်တုန်းကယောဂီကပြောတယ်တရားမှတ်မလို့မှတ်ကောင်းတာရှိသေးတယ်ဘေးကဆိုင်ကြေတွေနဲ့ကားတွေနဲ့ဆူညံပွက်လို့ရိုက်နေတာပဲကာလံဘေးနေတဲ့ဆိုမှတော့ဆိုင်ကြေတွေကားတွေရုပ်ရှုပ်ချက်ကနေမှာပေါ့အရာရာအပြစ်လုံနေလို့မဖြစ်ဘူးလေ ကိုကလည်းပဲအဲ့ဒီမှာအော်ကာလံပေးအိမ်ပေးနေတာကိုအဲ့ဒီကရောက်တော့ငါဘယ်ခန်းမှာရွေးဘယ်နေရာမှာရွေးထိုင်ရမယ့်အစဉ်ပြေမလဲကိုကကိုကိုပိုင်ညာနဲ့စဉ်းစားတတ်ဖို့ရလိုအပ်တယ်ဘုန်းကြီးကလည်းအကြောင်းမှာအနမယလူနာတွေထမ်းလိုက်တယ်ပိုစိတေနဂရေခွဲရထမ်းလိုက်တယ်တခါတရံမှာအောက်မှာတရားစစ်နေလိုက်တယ် အမှုရကားတွေလာလိုက်တယ်ဟာတရားစစ်ဖို့ရတရားစစ်တဲ့ချိန်တရားဟောနေတဲ့ချိန်မှာလုံနာတွေကိုနံမဲတက်ပြီးတော့ခေါ်နေလိုက်တယ်ဆိုတော့ဟာအောက်ကလည်းဆူညံ့နေတာပဲအာဒီကောင်တွေကလည်းစိတ်စစ်တာလည်းဆူညံ့နေတာပဲငါပေါ်တက်ပြေးဦးမှဖြစ်မှာပဲဆိုပြီးတော့တရားစစ်ရင်တရားဟောရင်အပေါ်တက်ပြေးရတာပဲဖြစ်တယ်စိတ်ဉာဏ်အယက်
ရွေးချင်းကရှုမအားထုတ်ယောဂီအလုံးတဲ့အဲ့ဒါယောဂီရဲ့အလုံးပဲဖြစ်တယ်အားရမှာတခါတရံရောက်လာတဲ့ခံရတော့ကိုရောသူရောအဲ့လိုဆူညံတာတွေတခါတရံမှာရင်ပတ်တဲ့ကလေးမေတွေပန်းလန်းလိုက်တဲ့လူနာတွေကပန်းလန်းလိုက်တဲ့အာအောက်မှတရံဆင်းနေလိုက်တဲ့တခါတရံကလေးမေတွေကလေးတွေအားရမှာဆူတာနဲ့ဆိုတော့ချင်းအပေါ်တက်ပြီးတော့တရံပြေးပြီးအာတရံဟောရတယ်တရံစိတ်ရတယ်ကမ္ဘာတန်းဆရာပဲဖြစ်ဖြစ်ယောဂီပဲဖြစ်ဖြစ်စိတ်ငြိမ်ရအယက်ရွေးချင်းကရှုမှတ်အားထုတ်ယောဂီအလုံးတဲ့အရာယောဂီရဲ့အလုံးပဲဖြစ်တယ်။အော်ကမ္ဘာတန်းဆရာကလည်းပဲဒီတိုင်းပဲ။အော်ငါအနတ်မြတ်လူနာတွေထားလိုက်တဲ့ဟုတ်တော့ကိုဒီလောက်လေးတော့တော့ရှုမှတ်ပဲသီးခံရမှာပဲ။အော်အားရမှာအားရတဲ့ခံရတော့သီးခံရတာပဲဖြစ်တယ်ကိုအလုံးကဘယ်နှန်းလေးရစိတ်ငြိမ်တယ်ဘယ်နေရာကငါ့အတွက်ဆင်းပြေမလဲကိုပိုင်ညာနဲ့စဉ်းစားရတာပဲဖြစ်တယ်စိတ်ငြိမ်ရအရရွေးချင်းကရှုမှတ်အားထုတ်ယောဂီအလုံးတဲ့နောက်တကဝိရိယတန်အချိန်မှန်မှန်မှန်အားထုတ်ယောဂီအလုံးတဲ့ဝိရိယတန်အချိန်မှန်တဲ့အချိန်မှန်မှန်အားထုတ်ရမှာပဲဖြစ်တယ်အော်အားရမှာတံဝိရိယတံအချိန်မှန်မှန်မှန်အာထုတ်ယောဂီအလုံးတဲ့ဝိရိယထားရတယ်အားရမှာကျေးဇူးတော်ရှင်မဟာဗောဓိမြိုင်ဆရာတော်ဘုရားကြီးဒီကိုအားရမှာတပည့်ယောဂီကတရားလာအာထုတ်တယ်တပည့်ယောဂီကအားရမှာတရားလာအာထုတ်လိုက်တဲ့အခါမှာတပည့်ယောဂီကတရားလာအာထုတ်လိုက်တော့အားရမှာဆောင်းတွင်းရောက်လာလိုက်တဲ့အခါရတော့ချမ်းလို့မို့တဲ့မနှခင်မထဘူးတဲ့ဆောင်းတွင်းကလာငါကိစ္စစိတ်ချလက်ချလုံမီပြင်းတဲ့စိတ်အေးတုံချမ်းနှင်းလေဖြန်းမို့စိတ်တန်တမြကိုမထစတာစတာငါမတွင်းတဲ့ဩအားရမှာအားရမှာချမ်းလို့မို့ဆိုပြီးတော့အိယာမထဘူးမနှခင်၄နိုင်လောက်မထဘူး၅နိုင်လောက်မထဘူးအရင်မှဆက်အိတ်နေလိုက်တယ်တဲ့ချမ်းလို့မို့တဲ့မဖြစ်ပါဘူးဒီဆောင်လုံးကလည်းချမ်းတာပဲຫນွေခါကြမှပြန်ပြီးတော့အာထုံမယ်ဆိုပြီးတော့ပြန်ပြေးလိုက်တယ်ຫນွေအခါရောက်တော့အာထုံမယ်ဆိုပြီးတော့ဝိရိယမောင်းတင်လာလိုက်တယ်စေတနာတရားတရားတွေလိုက်အာရမဏ်နဲ့လာလိုက်တယ်ထုံနဲ့လာလိုက်တယ်ကြောင်ရောင်လာလိုက်တဲ့အခါရောက်တော့အာရမဏ်ຫນွေလာကြတော့ဒီတကြောစိတ်ချလက်ချလုံမီပြင်းတဲ့ပူပြင်းဆွေးတန့်ချွေးစည်းပြန်မို့စိတ်မှန်းသမျှကိုမထစတာစတာငါမတွင်တဲ့ပူလို့တဲ့အားရမှာညဘက်မှာပူလို့တဲ့ချွေးတွေကချွေးစည်းတွေပြန်လို့မို့တဲ့တော်တော်နဲ့အိတ်မရလို့မို့တဲ့မနေ့ကအိယာကမထဘူးတဲ့ဒီလိုနဲ့မထပြီးတော့ကြာသွားတဲ့ခါရောက်တော့အိမ်ပြန်ပြေးလိုက်တယ်ဒီຫນွေတော့အာထုတ်လို့မဖြစ်သေးပါဘူးမောတွင်ကြမှာအာထုတ်တာပဲကောင်းပါတယ်ဆိုပြီးတော့မောတွင်ကိုအာထုတ်မယ်ဆိုပြီးတော့အိမ်ပြန်ပြေးမောတွင်ရောက်လာလိုက်တဲ့အခါမှာစေရနာတွေတရားတရားတွေဝီရိယတွေမောင်းတင်လာလိုက်တယ်အားရမှာကြောင်းရောက်လာလိုက်တဲ့အခါမှာမိုးလာတဲ့ချိန်ဒီတစ်ချိန်နဲ့စိတ်ချလက်ချလုံမီပြင်းတဲ့ချမ်းတုံပူအိုင်မဲ့ချင်းကိုင်မို့စိတ်ဆိုင်သမျှကိုမထစတာစတာငါမတွင်တဲ့အော်မိုးရင်းရောက်လာပြန်တော့လည်းပဲမိုးရွာလိုက်နေပူတိုင်းနဲ့ချမ်းသာတစ်မျိုးပူတန်းကတစ်မျိုးမဲ့ချင်းကိုက်တန်းကတစ်မျိုးနဲ့အားရမှာဒီဒီလိုနဲ့မနဲ့ခင်အိယာကမထတော့ဘူးတဲ့ဆက်အိတ်နေလိုက်တာတဲ့ချမ်းလို့တဲ့အားရမှာပူလို့တဲ့မဲ့ချင်းကိုက်လို့တဲ့အကြောင်းပြချက်တွေတဲ့ဒီလိုနဲ့အိပ်ပါများသွားပြီးတဲ့ခံရတော့ဒီမိုးတွင်လည်းအားထုတ်လို့မဖြစ်ပါဘူးဆောင်းတွင်ကြမှာအားထုတ်တာပဲကောင်းပါတယ်ဆိုပြီးတော့ပြန်ပြေးလိုက်တယ်အားရမှာကျေးဇူးတော်ရှင်မှာဗောဓိမြိုင်ဆရာတော်ဘုရားကြီးကဘယ်လိုပြောတော့လူမိုးဆောင်တို့တပြောင်းပြန်ပြန်ပတ်လေဖန်လေမတန်ယုံချက်မရဲလက်တင်မပြင်းစံတဤသုံးဝါကြောင့်လုံးပါပါတော့မိတဲ့ဆောင်တွေမိုးတွေဘယ်လိုပင်ရာသီတွေပြောင်းတော်လဲပဲတဲ့
အားရမှာမရဲလက်တင်းတဲ့ဝိရိယကိုရဲရဲတင်းတင်းအမထုတ်ဘူးတဲ့မပြင်းစန္ဒာတဲ့စန္ဒာဓိပတိတဲ့မရှိဘူးတဲ့အားရမှာမရဲလက်တင်းမပြင်းစန္ဒာဤသုံးဝါကြောင့်တဲ့အားရမှာလုံးမပါတော့မီတရားအမထုတ်တိုက်တဲ့အတွက်ကြောင့်ထញ្ញက်ထញ្ញက်ခဲခွေးရဲ့တို့ပဲတဲ့လုံးမပါတော့မဲတဲ့ဆောင်းဆိုရာနဲ့ဆောင်းအပြစ်ရေးတဲ့အပြစ်နှွေးကန်းဆိုရာပူတဲ့အပြစ်အားဒီမှာမိုးတွင်ရောင်းတဲ့ကချမ်းလိုက်ပူတဲ့မချင်းကြိုက်တဲ့ဟာရင်အပြစ်တွေမျိုးစုံရှိတာပဲသူ့ရာသီနဲ့သူရှိတာပဲအားရာကြောင့်မို့နှွေမိုးဆောင်းလို့တပြောင်းပြန်ပြန်ပတ်လေဖန်လေမတန်ယုံချက်မရဲလက်တင်းမပြင်းစန္ဒဤသုံးဝါကြောင့်နဲ့လုံးပါပါတော့မယ်တဲ့ဝိရိယမရှိတာရဲ့စန္ဒမရှိတာရဲ့ဉာဏ်ပညာမရှိတာတွေရဲ့ကြောင့်လုံးပါပါတော့မယ်တဲ့အဲ့ဒါမျိုးလုံးပါမပါကြရလေအောင်တို့ယောဂီတွေကဝိရိယတံအချိန်မှန်မှန်မှန်အထုတ်ယောဂီအလုံးတဲ့တမ္မာအာရတံတမ္ပတိနံမူလံတမ္မာအတင်အပြင်အာရတံအထုတ်မယ်ဆိုလို့ရှိရင်တပ္ပတံလုံးစုံကုန်တော့တမ္ပတိနံလူချမ်းသာနတ်ချမ်းသာမဲ့ချမ်းသာဘုချမ်းသာအာနိဗ္ဗာန်ချမ်းသာချမ်းသာအမျိုးမျိုးတို့ရဲ့အားရမှာမူလံရချောင်းအမြင်မြစ်ပါပဲတဲ့ဂျိုသာပန္တာအထုတ်လို့ရှိရင်ရတာပါပဲတဲ့နောက်တကနံပါတ်၄အင်္ဂါကအားရမှာနာဘီတရားမေမတံတဲ့မှတ်တမ်းကျုပ်ကိုယောဂီအလုံးတဲ့နာဘီတရားကမ္ပဋ္ဌာန်းဆရာဟောလိုက်တဲ့တရားကမ္ဗဒန်ဆရာတခန်တရားမှာချွေရင်းသွားတဲ့ဟာကိုဗောလံရိယံတမန်ဒီကုသိုလ်ရှင်တွေစေတနာတရားတရားရှင်တွေကအဲ့ဒီမှာရှင်းပြတဲ့ဟာကိုအဲ့ဒီမှာရေးထားရတယ်မှတ်ထားရတယ်တယ်လီဖုန်းတွေမှတ်ထားရတယ်တဲ့ခဏခဏမေးရတာမဟုတ်ဘူးအဲ့ဒီမှာကမ္ဗဒန်ဆရာလည်းစိတ်ပါတော့ဟောနိုင်တာဗောလံရိယံကလည်းတမန်ကလည်းစိတ်ပါတော့ရှင်းနေတာတခန်တရားမှာကမ္ဗဒန်တရားမှာအားရခြင်းဗောလံရိယံတမန်ကလည်းလှုပ်ရှုံနေတဲ့ခြင်းအဲ့ဒီမှာချွေရင်းသွားတာတွေရှိမယ်အဲ့ဒါတွေခံရတော့အပြစ်မမြင်မဲနဲ့ဩပြောတာလေးကိုမှတ်ထားရတယ်အာရေးဆုံးမှရေးရတာမဟုတ်ဘူးကိုယ့်အနေနဲ့ကိုမှတ်ထားရတယ်နာပြီးတရားမေ့မထားမှတ်တမ်းကျုပ်ကိုယောဂီအလုံးတဲ့နာပြီးတဲ့တရားကိုမေ့မထားရဘူးတဲ့မှတ်တမ်းကျုပ်ကိုယောဂီအလုံးတဲ့ဒါနံပါတ်၄အင်္ဂါယောဂီရဲ့အင်္ဂါပဲဖြစ်တယ်နောက်တကနံပါတ်5ကမိမိစိတ်ဟာခန္ဓာမှာတဲ့ထာကံအထုတ်ယောဂီအလုံးတဲ့မိမိရဲ့စိတ်ကလေးကခန္ဓာမှာထားရမှာပဲဖြစ်တယ်။ဟောအခုအာနာပါနမှတ်နေလိုက်တဲ့အခါမှာမိမိရဲ့စိတ်ကလေးကနှာသီးပြားမှာထားရမှာပဲဖြစ်တယ်။မိမိရဲ့စိတ်ကလေးကနှာသီးပြားမှာထားရမှာဝင်တီတက်ကနေရှစ်တရောင်မှတ်ရမှာစိတ်ပဲမှမထွက်မှလက်တချောင်းချိုးရမှာဝင်တီတက်ဝင်တီနဲ့ဝင်တီ3ဝင်တီ4ဝင်တီ5ဝင်တီ6ဝင်တီ9ဝင်တီ10စိတ်ပဲမှမထွက်မှလက်တချောင်းချိုးတာကိုတန်ဋိဌာနဝါရလို့ခေါ်တယ်ဝင်တီတက်ကနေ7တရားမှနေလိုက်တယ်ဝင်တီ9ရောက်တော့စိတ်ပြင်းထွက်သွားလိုက်တယ်အဲ့ဒါကိုတန်တရားဝါရလို့ခေါ်တယ်မှတ်ပါများလို့စိတ်တွေကအပြင်းထွက်ပါများလားလို့ရှင်ရင်အနုလုံးပတိလုံးပြောင်းပြန်ပြန်မှတ်ရတယ်အာရမဘယ်လိုမှတ်မှန်းတော့ဝင်တီတက်ဝင်တီနှစ်ဝင်တီသုံးဝင်တီလေးဝင်တီငါဝင်တီချဝင်တီခွန်ဝင်တီရှစ်လက်တချောင်းချို့ဝင်တီရှစ်ဝင်တီခွန်ဝင်တီချဝင်တီငါဝင်တီလေးဝင်တီသုံးဝင်တီနှစ်ဝင်တီတက်ဩအဲ့ဒီလိုမှတ်တမ်းကိုအနုလုံပတိလုံမှတ်တယ်လို့ခေါ်တယ်။စိတ်အပြင်ထွက်ပါများရင်အဲ့ဒီတိုင်းကိုယ်စိတ်ကိုချုပ်ရတာပဲဖြစ်တယ်။အဲ့ဒီတိုင်းမှတ်ရတာပဲဖြစ်တယ်။အဲ့ဒီမှာအဲ့ဒီတဲ့ကရောက်တော့မိမိစိတ်ဟာခန္ဓာမှာထာကံအာထုတ်ယောဂီအလုံးတဲ့တရားထိုင်တဲ့ယောဂီဆိုတာဇုံတွင်းဖြစ်ရတယ်ဇုံတွင်းဆိုတာလက်မြန်းနှစ်ယောက်ကိုဇုံတွင်းပြောတာမဟုတ်ဘူးအဲ့ဒီမှာတရားထိုင်နေလိုက်တဲ့အချိန်မှာခန္ဓာကိုယ်ယုတ်တရားကလည်းပဲတင်ထိုင်တဲ့နေရာမှာရှိရမယ်စိတ်ဆိုတဲ့နံတရားကလည်းပဲနှာသီးပြားမှာရှိရမယ်ဒါဆိုလို့ရှိရင်ဇုံတွင်းဖြစ်တယ်ခန္ဓာကိုယ်ယုတ်တရားကတော့အဲ့ဒီမှာဘုရားရှင်မှာတရားထိုင်နေလိုက်ပါတယ်အာရစိတ်ကတော့မိတ်ဆွေတင်ကရည်ရောအပေါင်းအသင်းတွေရောက်နေတယ်ဆိုလို့ချင်းအဲ့ဒါဇုံတွဲမဖြစ်ဘူးအဲ့ဒါကြောင့်မို့ခန္ဓာကိုယ်ယုတ်တရားကလည်းပဲတင်ထိုင်တဲ့နေရာဖယားကံဆိုဖယားကံတင့်အိတ်ကံဆိုတိတ်ကံမှာရှိရမယ်
ခန္ဓာကိုယ်ယုတ်တရားကလည်းသင်ထိုင်တဲ့နေရာမှာရှိရမယ်စိတ်ဆိုတဲ့နန္တရားကလည်းနှာသီးပြားမှာရှိရမယ်ဒါဆိုလို့ရှိရင်စုံတွဲဖြစ်တယ်အဲဒါကြောင့်မို့ယောဂီရဲ့အင်္ဂါ၅ချက်ကိုယောဂီကျင့်ဝတ်၅ချက်ကိုဟောပြောပြတတ်တာဖြစ်တယ်ပြန်ချုပ်လိုက်တဲ့အခန်းရောက်တော့တယောက်တိပင်ဖော်မခင်တွင်တွင်အာထုတ်ယောဂီအလုစိတ်ဉာဏ်အယရွေးချင်းကရှုမှတ်အာထုတ်ယောဂီအလုဝိရိယတံအချိန်မှန်မှန်အာထုတ်ယောဂီအလုနာပိတယမေမတံမှတ်တမ်းချုပ်ကိုယောဂီအလုမိမိစိတ်ဟာခန္ဓာမှာခန္ဓာအာထုတ်ယောဂီအလုတရားကတော့ဒီလောက်ပါပဲဤတရားတော်ကိုနာကျမ်းရလိုက်တဲ့ဓမ္မဒေါနာကုသိုလ်ကံစေတနာစောင့်ထိန်ချလိုက်တဲ့တိရံကုသိုလ်ကံစေတနာချင်းချံချိုးသားဘောများအာထုတ်ချလိုက်တဲ့ภาวนาเมยกุตุกันสีระนาอีสีระนาป้องสุญญกองหมู่ฤจะมะโอยามนายามะเตยะโรกังกะเตยโรมาฉုံงิ้งฤยาผิดโตมะปุนิพพานโกล้วยกุตออัจจิหล่มญันโตติญญันโนภิญชาลွယ်ชาลွယ်เมี้ยมောက်ปิゅรณัยจาบาสีกုံตรีอาตุตาตุตาตุบาพะยาเตยันสิดโตเมเอออุ